viale. Lo dice sta sembro. Di che era tutte le stelle. Di che te te io. Che lo da se e ne sa che e ma io le che manga ne sa poi me. E ma io non sa io. E da va che oggi lo prende. Che oggi lo prende. ဒီကဘာကပ်လီကျောင်းကြောက်တယ်ဒီကဘာလေးကျတော့ပြည့်တယ်ကပ်လီကပ်လီချရဒီမလေးဒီလိုပြရမလို့ဟာဖာအဲဒီလိုဝင်လိုက်ကျောင်းလေးကပ်လီကတီကျောင်းကျောင်းတော့တော့သနာမကဲကပ်လီကျောင်းတော့အော်သနာဆိုတော့ဒီမနေ့ကျောင်းသားနေဦး